ပရိသတ်များအားလုံးပဲမင်္ဂလာပါလစ်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေဒီတစ်ခါတင်ဆက်ပေးမှာကတော့စုပြည့်စုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်းတရုတ်ဖို့ရေးဆွဲထားတဲ့ယဟန္တာအရှင်ရှင်ဥပဂုတ္တအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လစ်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်စင်စိုးနဲ့တကောအစွမ်းမန္တမေးရန်ကိုကာကွယ်ပေးရန်ရဟန်းတော်တစ်ပါးကြွားရောက်လာပြီဖြစ်ကြောင်းတန်ခါကြီးမှုဤအကြောင်းကြားခိုင်းမှုကြောင့်အာတောကမင်းကြီးသည်ရှင်ဥပဂုတ္တအားဖုံးမြော်ရန်အာတောကယာမเจ้าတော်သို့ကြွချီလာခဲ့လေ၏เจ้าတော်သို့ရောက်သောအခါရှင်ဥပဂုတ္တအားဖုံးမြင်ရင်ဤသို့တွေးမိလေ၏ဤရှင်ဥပဂုတ္တမထေရဖျားနှဆူရဲ့ဗျာဒိတ်တော်ရပုဂ္ဂိုလ်ဒူရာဆိုလေရုပ်စင်ကကြီးညိုပွဲရမရှိကြံတန်ခတ်ထန်လွန်းသောအသွင်ရှိပေ၏ဤယဟန်းဟာမန္တကိုနှိမ်နင်းနိုင်မည်ဆိုတာဖြစ်နိုင်ပါမလားနော်ထိုအခါမင်းကြီးအတွေးကြံကိုရိမ့်မိဟန်သူသောယဟန်တပါးကမင်းကြီးအားမိန့်တော်မူလေ၏အရှင်မင်းကြီးထိုမထေမြတ်သည်မန္နတ်တဦးတည်းကိုသာမဟုတ်ထိုမန္နတ်မင်း၏မြောင်များစွာသောအပေါင်းပါတို့ကိုလည်းနှိမ့်နှင်းနိုင်ပါအံတပည့်တော်ယုံကြည်ပါသည်ဖျာထို့နောက်ရှင်ဥပဂုတ္တအားဆွမ်းစားပင့်လေ၏မနှက်ဖြန်တွင်တပည့်တော်ဤနန်းတော်သို့ဆွမ်းဖုံးပေးရန်ကြွတော်မူပါဖျာရှင်ဥပဂုတ္တမထေမြတ်သည်စိတ်စိတ်နေခြင်းဖြင့်ဝန်ခံတော်မူလေ၏နောက်တစ်နေ့နက်နက်တွင်မင်းကြီးသည်နန်းဆောင်အတွင်းဝယ်ခောက်ထုတ်ခောက်ပြန်လျှောက်လျက်ကနာမငြိမ်ဖြစ်နေကတစုံတဦးကိုစိတ်မောစွာစောင့်မျှော်နေမိပါကြ၏ငါခိုင်းထားတဲ့ကိစ္စအောင်မြင်ပါမလားအချိန်နေကိုငါသိလို့လှပြီနေဤဆယ်မောင်းခောက်ချိန်တွင်တော့အမတ်ကြီးတဦးမင်းကြီးဤရှေ့တော်မောက်သို့အခစားရောက်ရှိလာပါတော့၏ဟဲ့မောင်မင်းငါခိုင်းတဲ့ကိစ္စအောင်မြင်ရဲ့လားအချိန်နေကိုအမြန်လျှောက်တင်စမ်းမအောင်မြင်ကြောင်းပါအရှင်မင်းကြီးဟေးဘလို့ကြောင့်များလဲဆိုတာအမြန်မချွဲမချံလျှောက်တင်စမ်းငါတိလိုလာပြီဟဲ့ဒီလိုပါအရှင်မင်းကြီးအရှင်မင်းကြီးစေခိုင်းသည့်အတိုင်းကျွန်တော်မျိုးသည်စင်ထင်းတဲ့သူရိုင်းဆိုင်သောစင်စိုးကြီးကိုခေါ်၍ထိုယဟန်ကြွချီလာမည်လမ်းမှာအရက်ကိုးမောင်းတိုက်ကစောင့်စားနေခဲ့ပါသည်ဖျားနနက်နာယီကိုးမောင်းခောက်ချိန်တွင်တော့ယဟန်တော်သည်စွမ်းခံကြွချီတော်မူလာသဖြင့်ကျွန်တော်မျိုးတို့သည်စင်စိုးကြီးကိုယဟန်တော်ထံလွှတ်လိုက်ကြပါသည်ထိုအခါစင်စိုးကြီးသည်ဒေါသမှန်ကြီးစွာဖြင့်လမ်းတွင်တွေ့သည့်အရာတို့ကိုနင်းချေကယဟန်မျက်စီပြေးထွက်သွားပါတော့လဲအနည်းသို့ရောက်သောအခါတွင်တော့ရဟန်းတော်ကလက်တော်ဖြင့်တားလိုက်သည်နှင့်စင်ကြီးသည်ဖင်ထိုင်သွားကနှာမောင်းကိုမြှောက်လျက်ရဟန်းအားဥခိုက်၍ကြောက်ရွံ့ကဲ့သို့မလုံမရှက်ဖြစ်သွားကြောင်းပါဗျာ။ဟေးဟုတ်လားဒါဆိုငါ့ဤစီးတော်စင်နှင့်ထိုနေရာသို့မထေမြတ်ကိုပင့်ဆောင်ရန်ထွက်တော်မူမယ်မောင်မင်းမထေမြတ်ကိုလည်းငါကိုယ်တော်မြတ်တောင်းပန်လိုတယ်မောင်မင်းအမိန်တော်မြတ်အတိုင်းပါဗျာ။အတော်ကမင်းကြီးလည်းချက်ချင်းပင်နန်းတော်တွင်မှထွက်ခွာလာခဲ့ပြီးမထေမြတ်ထံရောက်သောအခါစင်တော်ထက်မှဆင်း၍မထေမြတ်အားဥချကြောလိုက်ပါသည်ထို့နောက်ရဟန်းတော်မြတ်အားရှောက်တင်လေတော်၏အရှင်ဥပဂုတ္တမထေမြတ်ကြီးဖျားတပည့်တော်သည်အရှင်ဤဘုံတကူအာနုဘော်ကိုသိလို၍စမ်းသက်ခြင်းဖြစ်ပါသည်တပည့်တော်စော်ကားမိသည်မရှီခိုးတောင်းပန်အပ်ပါသည်ဖျားနန်းတော်သူစွမ်းဖုံးပေးရန်ကြွတော်မူပါရှင်ဖျားငါသည်တင်းနှင့်တကားဤစင်ကြီးအားလဲခွင့်လွှတ်တော်မူပါ၏အသင်မင်းကြီးနှင့်တကားစင်ကြီးလဲချမ်းသာတော်ကိုရှိပါစေတည်းထိုအခါမှစင်စိုးကြီးလည်းလှုပ်ရှားလာကာဥကင်မြောက်လျက်သာနောက်သို့ဆုတ်၍စင်တန်းရှိရာသို့ထွက်ခွာသွားခဲ့ပါတော့၏မင်းကြီးလည်းရှင်ဥပဂုတ္တမထေမြတ်အားစင်တော်ထက်သို့တင်ကနန်းတော်သို့ပင့်ဆောင်လာခဲ့ပါတော့သည်တကယ်သောဤစင်ရိုင်းကြီးအားမင်းကြီးဆီလွတ်ခိုင်းပြီးမိမိ၏တကောတော်အားဆန်းသက်ခြင်းဖြစ်ကြောင်းကိုရှင်ဥပဂုတ္တမထေမြတ်သည်တကောတော်ဖြင့်သိမြင်ထားခဲ့ပြီးဖြစ်ပါသည်ဒီနေ့ပါတိပုတ်ပြည်ကြီးတွင်မကြုံစဘူးအထူးတလဲစီကားနေပါ၏အဘဲကြောင့်ဆိုသောဗုဒ္ဓ၏ဓာတ်တော်မွေတော်တို့ကိုဌာပနာ၍မဟာဇေဒီတော်မြတ်ကြီးနှင့်အတူဇေဒီပေါင်း 8,400 ရေရွန်းရေကန်ပေါင်း 8,400 နှင့်ဓာတ်တော်တရိယာများကိုဖြန့်ဝေပူဇော်သည့်ဓာတုပူဇနီယပွဲသဖြင့်ကြီးကျင်းပသောနေ့ဖြစ်သောကြောင့်တည်းပြည်တော်အနှံ့ကြီးကျယ်ခမ်းနားလာသောမန်းတက်ကြီးများထို့ကအောင်စီအောင်ပေါင်းတန်များဒုရိယာမျိုးစုံအကခုံများဖြင့်ပျော်ပွဲသဖြင့်များတွင်ပြည်သူပြည်သားပေါင်းတို့သည်နှစ်ထောင်အားရစွာပျော်မြူးကခုံလျက်ရှိကြပါလေ၏ထို့ပြင်ဘုံဖိတ်မှန်ပြတ်သက်ကြီးဝယ်အတွေ့အော်တို့၌လည်းဗုဒ္ဓ၏တတ်တော်မွေတော်များကိုတန်ဃာတော်အမြောက်များတို့သည်ပူဇော်၍ဖျားအနေကစားတင်ခြင်းမင်းကြီးသည်လည်းစိတ်အင်္ဂါ၄ပါးနှင့်တကွမူးမတ်ဘူပါနန်းတွင်သူနန်းတွင်သားများပါမကြံဝင်းခင်းချံရံလျက်ဇေဒီတော်မြတ်အပေါင်းတို့အားလှည့်လည်ပူဇော်မှုကိုပြုလုပ်တော်မူပါ၏ထိုမြင့်ကွင်းကိုကြည့်ကရင်တွင်းမှဒေါသမီလီယံတောက်လောင်၍အမျက်ချောင်းချောင်းထွက်နေသူကနှက်ပြီ၆ထက်လုံးကိုတိမ်ကျုံပိုင်ဆိုးသည့်ဝတ္တဝတိနတ်တို့တနင်းမန္တမင်းဒေမိုးအောင်စัจ java လာမှာသူပြိုင်ဖက်ကင်းမဟာဒေဝပုဒ္ဒရာဇာရေလို့အမည်နာမရတဲ့ငါမန္တမင်းရှိပါလျက်ဂေါရမရဲ့ဒေသနာပ
别有安南变化，天路不容易进下，俺个生活来吃没？对了，苦呗，俺将别也得打包黑。这个电视端了个咯，随便从头三百一木板撇的，不只跟俺的有婆姨说他嘞，人家先先五百个大将撇罢嘞。老太太们，不免有别，但说的有婆在里面，偶尔有不免拿些那样的。今朝如夜，你这样个 Media Group channel 里个 subscribe 了，特别加把红路，他们当数就买嘞。